ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Channel B ကနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဒေါမြင့်မြင့်ခိုင်တဲ့ဆွေမျိုးတွေကြောင့်မိခင်နဲ့စိတ်ဝမ်းကွဲနေတာပါလို့ပြောလာတဲ့အပေါ်ပြန်လည်ခြေပလိုက်တဲ့ခိုင်နှင်းဝင်ရဲ့မြန်မာလေးအကြောင်းဖြစ်ပါရစေ။ပရိသတ်ကြီးတရုတ်ဆောင်ခိုင်နှင်းဝင်ကတော့လူတကာမလုံနိုင်တဲ့ပရာဟီတာအလုပ်တွေကိုစိတ်ရောကိုယ်ပါနှစ်ပြီးလှုပ်ဆောင်နေတာကြောင့်အများကလေးစားခြင်းခံရသူတယောက်ပါ။အားလုံးရဲ့စံပြတယောက်ဖြစ်တဲ့ခိုင်နှင်းဝေဟာမိသားစုအရေးမှာတော့စိတ်ပင်ပန်စရာတွေရှိနေပြီးသူမရဲ့အမေနဲ့စိတ်ဝမ်းကွဲနေရတာမျိုးတွေရှိတယ်လို့ဖွင့်ဟခဲ့ပါတယ်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးခိုင်နှင်းဝေရဲ့ညမဝမ်းခွင့်ခိုင်နှင်းဝေကိုအမျိုးတွေအားလုံးကချစ်ကြပြီးမနာလိုတာမျိုးလည်းမရှိကြောင်းကိုယ့်ထက်ဆယ်နှစ်ကြီးတဲ့အမပဲချစ်တာပေါ့။အမေညီအမအရင်တွေရာမွေးတဲ့တဦးသေးသောသမီးတွေဆိုတော့တကယ်အရင်တွေလိုပဲနေလာခဲ့ကြတာဒေါ်မြင့်မြင့်ခိုင်ဆိုတာအမေရဲ့အမအကြီးဆုံးဖြစ်တယ်လို့ဒေါ်ချိုချိုမှခိုင်နှင်းဝင်အမေဆိုတာအမေရဲ့နာမည်ချောင်းညီမပါတချိန်ကတော့တိုက်တိုက်ဝန်းဝန်းနဲ့အရန်ကိုပျော်ခဲရတာပေါ့ခရီးထွက်ရင်တော့ကားနှစ်စီးသုံးစီးနဲ့အဖွဲလာကြီးထွက်ကြတာလူကြီးတွေမသိအောင်ခိုးလို့ကြအတင်းပြောကြနဲ့အတူတူအိတ်ခင်းကြတဲ့ညတွေဆိုရင်တညလုံးဟီလာထနေခဲ့ကြတာဒါတွေကလွန်ခဲ့တဲ့၃နှစ်လောက်မှရုတ်တရက်ကုန်ဆုံးသွားခဲ့တဲ့ခိုင်နှင်းဝင်ညီမခိုင်နှင်းဝင်ညီမဆိုပြီးကိုကိုကိုဘယ်တော့မှမလေးမပြောတော့သလိုတီးကြလို့ပြောလာရင်တော့ဖာတိဖာတာပဲနေလိုက်တော့ရင်မခိုင်နှင်းဝင်အပေါ်မှာဘယ်တော့မှမလေးမနာလိုစိတ်မရှိခဲ့သလိုနောက်လေဘယ်တော့မှဖြစ်လာမှာမဟုတ်ဘူးကိုတောင်မဖြစ်ရင်သူ့ကိုမမွေးရုံတမင်ကျွေးမွေးဆောင်းလျှောက်ပြီးပြောထောင်ပေးခဲ့တဲ့ဒေါ်မြင့်မြင့်ခိုင်ဆိုတာဘလို့မှဖြစ်နိုင်စရာအကြောင်းမရှိဘူးလေနော်အတော်လေးရောင်လုံးကကိုရင်းအငယ်၃ယောက်မမွေးခင်စုနှင်းပွင့်စုနှင်းပွင့်ခိုင်နှင်းဝင်ရဲ့နှဲမဲအရင်ဆိုပြီးတမျိုးလုံးရဲ့အသေးနှလုံးအခုဆိုရင်တခုခုဆိုကိုရင်ညီမ၃ယောက်ကြံနေသလိုမခိုင်နှင်းဝင်ရဲ့ပရာဟိတစိတ်ကတော့တကယ်လေးစားစရာပါဒီအတွက်လေကိုအမောက်ဂုံယူပါတယ်လူတိုင်းမလုံးနိုင်တဲ့အလုပ်ကိုသူဦးဆောင်နိုင်တာဒါပါပဲဘေးကသူများမိသားစုအကြောင်းမိသားစုကြောင့်ဝင်ပြောနေတာတွေလေမလုံးကြဖို့မြစ်တာရက်ခက်များစေရှင်းအရာအလုံးကကံကံရဲ့အကျိုးကြောင့်ဖြစ်လာတာပါအစွဲနဲ့အတတွေကင်းဝေးကြပါစေဆိုပြီးတော့ဖြည့်ရှင်းလာတာပဲဖြစ်ပါတယ်နော် Channel B ပရိသတ်ကြီးအတွက်သတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်အမှုပညာသတင်းလေးတွေကိုပေါ်ပေါ်ပါပါလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe လေးနှိပ်ခဲ့ပေးဖို့မမေ့နဲ့နော်